င်္ဂလာပါရှင်ကျမဒီနေ့ဖတ်ပြမယ့်စာမားလေးကတော့ကျိန်စာဆိုတဲ့နာမည်ရဲ့ကျိန်စာကိုဖြေမယ်ဆိုတဲ့စာမားလေးနှစ်ပုဒ်ကိုအတူပေါင်းပြီးဖတ်ပြမှာဖြစ်ပါတယ်ကျိန်စာအရေရာတဲ့စစ်အာဏာရှင်ရဲ့ဘဝအခြေအနေတွေနဲ့သူတို့မှာတိုင်းပြည်ကိုထိန်းချုပ်ဖို့ရည်ရာတွေကျိန်စာတွေအောက်လမ်းတွေနဲ့နဲ့ချီလုပ်နေကြတယ်ဘုဒ္ဓတော်ကပြည်သူတွေကိုဘေးဒဏ်နဲ့အကြအမြင်ခေါ်တန်းထုတ်ခြင်းကိုကန့်သတ်တယ်တဲ့ဇွန်လ23ရက်နေ့မှာထုတ်ထားတဲ့စာတစ်စောင်ကြတယ်ဒါပေမဲ့အဲ့ဒီစာကတကယ်အစစ်အမှန်စာလားသရောစာလားမသိဘူးဒါပေမဲ့ကျွန်မကဒီကျိန်စာနဲ့ပတ်သက်ပြီးတော့စစ်အာဏာရှင်ဘယ်လောက်ယူနေဆိုတာပြောပြချင်တယ်အဲ့ဒီနေ့ကကန့်သက်တဲ့အမိန့်ဆိုတဲ့အကြောင်းပြည့်တဲ့အခါမှာရဲရမှုဘဝအာဏာရှင်တွေဟာသဘာဝလူတွေကိုယုံကြည်တာထင်ရှားတဲ့ဥပမာပြရလို့ဆိုရင် adopt ဖြစ်တာပဲသူတို့ကတိတ်ပြီးတော့ယူကြည့်ဟုတ်တယ်ဖြစ်တလားဆိုတာလေနတ်ခတ်ဗီရဆရာတွေကိုတရားရုံးအထည်ကိုစင့်ခေါ်ပြီးအခုအညီတောင်းတဲ့ခန့်ညံ့ညံ့ကောင်းလေးရပေါ့နတ်ခတ်ဗီရဆရာရဲ့စကားလုံးတိုင်းတိတိကျကျလိုက်လာပြီးအဲ့လိုမျိုးသူလိုက်လာလို့အောင်ဝဲရပါတယ်လို့ယုံကြည်ထားတဲ့လူတွေဒါကြောင့်မို့လို့ဟစ်တလာဂျိုရွေးရှားမှုတွေတစ်ခုတိုင်းတစ်ခုတိုင်းသူဘာဖြစ်လာမယ်သူဘဝဘာဖြစ်လာမယ်ဆိုတာပြနိုင်တယ်လို့ယုံကြည်တယ်ဒုတိယကဘာစစ်တော်ကဟစ်တလာအရေးကြီးတဲ့ဆုံးဖြတ်ချက်ဖြစ်ပြီးဆုံးဖြတ်တော့မယ်ဆိုရင်သူ့အကြံဉာဏ်ပေးတာကဒီနတ်ခတ်ပြည်ရှင်ပညာရှင်တွေတိတ်အောင်ပို့ခဲ့တာပေါ့ဟစ်တလာကကိန်းတန်းတွေနဲ့ရက်ဆွဲတွေတိတ်ကြောက်တာစီရေးဒူဟာတွေပုံဖော်တဲ့နေရာမှာဖြစ်တလာနတ်ခတ်ပြည်ဆရာကြီးနဲ့ရက်ကိုအေးတိုင်းနေဟုတ်တယ်တိုင်းပြည်ကိုတန်လက်တီးနဲ့အုပ်ချုပ်နေတဲ့အာဏာရှင်တွေကသဘာဝလုံးရာကိုယုံကြည်တယ်ဆိုတာသူတို့ကိုသူတို့မဟုတ်တာလုပ်နေတယ်ဆိုတာသိနေအဲ့ဒီဟောင်းကြောက်စိတ်လို့ခေါ်တယ်သူတို့ရဲ့ကြောက်စိတ်ကအာဏာကိုစွန့်ရမှာဒီမလောက်ကြောက်နေတဲ့စိတ်မြေအောင်လာရဲ့နှလုံးသားထဲမှာကြောင်းရမှုတစ်ခုအေးရရှိအဲ့ဒီဟာကသူရှုံးမိတ်မှောင်ကြောက်တယ်သမိုင်းကတရားစီရင်မှောင်ကြောက်တယ်အကြာမြင်ဟောရန်သူချင်းကတ်တပ်ပါနေတယ်ဒါဟာသူ့ရဲ့နေကြတဲ့နေလေမှုသူမီးထိုးပြနေတာသူ့ရဲ့အလိန်အညာအင်ပါယာဟာမကြခင်မှာအမောင်မှုထဲမှာပြိုကဲသွားမှာဖြစ်တယ်သူ့ကံကြမ္မာကိုအဆုံးဖြတ်ပြီးမှကျယ်ရည်လည်းမဟုတ်ဘူး၊ကိန်းနှန်းနေလည်းမဟုတ်ဘူး၊ဆင်ဖြူရည်လည်းမဟုတ်ဘူး။ပြည်သူတွေဖြစ်ပါတယ်။ကဘာသူကဘာသားတွေဟာဖြစ်တလာတို့မင်းအောင်နိုင်တို့လူတတ်သမားမိစ္ဆာတွေလို့တတိယနေ။အဲ့ဒီဟာဘေဒော့မှဘေရရရာနဲ့မှချီးလို့မရဘူး။ပြည်သူချင်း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 နဲ့ပတ်သက်ပြီးတော့ကျွန်မတခုနောက်ဆောင်မလေးဖတ်ပြချင်ပါတယ်။ချင်းသာကိုဖြေကြမယ်။ဂျူရီယာတွေဟာမြမလက်ခုပ်ထဲကရှိဖြစ်ခဲ့မြမဘီရင်တွေဟာဂျူရီယာကို၄ချိန်ချက်ပါတိုက်တယ်အပင်ရွှေချီဘီရင်နောင်လောင်းဘီယာနဲ့ဆင်လူရှင်လက်ထက်တွေပါအဲ့ဒီတုန်းကမြမဘီရင်တွေကအလွင့်နေဒီမန်းချက်တိတ်ကြီးကဘူးခင်မအားလာဘူးပို့ပြည်သူကိုပြန်တက်လာမှာမဟုတ်ဘူးသူကနေချက်လာမြမဘီရင်တွေမသိခဲ့တာတစ်ခုရှိစစ်ပွဲဖြစ်တိုင်းဖြစ်တိုင်းမှာအဲ့ဒီစစ်ပွဲတွေဟာအနာဂတ်မြန်မာရဲ့ကံကြမ္မာချီးမြှင့်လို့ရစ်ပတ်ပြီးတော့ဒုက္ခရောက်နေဆိုဒူရီယာကရှေးမှာနေနေဆိုအရန်ကြောက်ကြတာသူတို့မှာဗမာအာဏာရှင်မုန်းတဲ့အမာရစ်တွေဒီလိုရင်ပတ်တွေမှာအများကြီးရှိမရေမတွက်နိုင်တဲ့ယူရီယာတို့ရဲ့အသက်ပေါင်းများစွာဆုံးရှုံးခဲ့ရတယ်။ဒါကြောင့်ယ
ဒုရီယာမိသားတွေဟာသိပြီးဝမ်းနေပြီဆိုလေရတယ်။ဒါကြောင့်စစ်ပွဲမှာတည်ဆုံးခဲ့ကြတဲ့ယူရီယာမိကြီးမိသားတွေဟာဒီမာရီကိုသိပြီးတော့စိတ်နာတယ်။သူကမတည်ခင်မှာကျေစာတိုက်ခဲ့တယ်။နောင်ဘဝအဆက်ဆက်မှာမြမပြည်ကိုချက်စီးနိုင်တဲ့သူဖြစ်ရပါဘူး။ဘူးတော့ကံကြမ္မာဘိန်းကကယ်သွားတာသပင်ရှည်ထီးရတက်လို့တည်တဲ့ယူရီယာမင်သားကဘဝများစွာခြားပြီးမြမပြီးမှာနေဝင်းရဲ့လို့လူဖြစ်လာရင်ထင်ရပါတယ်။ကံကြမ္မာရဲ့လက်ဘက်ပါအဲ့ဒီဟာတကယ်မဟုတ်ရင်လည်းဝစ်လေတာပေါ့ရှင်။ယူရီယာမင်သားရဲ့ဆူတောင်းပြည့်သလားမင်းနဲ့တစ်ချိန်ကအာရှမှာထိတ်တန့်ဖြစ်ခဲ့တဲ့မြမပြီးဟာကဘာဖွင့်ပြုံးမှုအနည်းဆုံးအစင်ရဲဆုံးတိုင်းပြည်ဖြစ်ပြီးပြောင်းလဲသွားတယ်။ဒီလိုနဲ့ဘီယက်နောင်တိုက်လူတွေရဲ့မင်းသားစောမောင်များဖြစ်လာတာ။လောင်ပြာဝရင်တုံးနဲ့တက်လူတွေသွားတဲ့မင်းသားကလမ်းရွှေစင်ပြူရှင်တက်တွေကြောင့်တွေသွားတဲ့မင်းသားကမအားလိုက်ဘူးဖြစ်လာခြင်းပါ။ဘာလို့လဲဆိုတော့သူတို့ကရှေးဘဝကမျိုးဆွေဖြစ်တယ်လက်ရှိယူရီးယားကိုယူရီးယားမှာရှိနေတဲ့စစ်အာဏာရှင်တွေနဲ့ပြန်ပေါင်းပြီးခုပြည်သူတွေကိုပြန်တက်နေကြတယ်ပေါ့။နောက်ကြောက်ဖို့ကောင်းမျိုးဝဲစံကျဲတဲ့ယူရီးယားရဲ့ဝိညာဉ်ရဲ့တန်ပြီးငါတို့မြန်မာပြည်မှာပြည့်တင်ထက်တယ်။ယူရီးယားတွေစွန့်တောင်းပြလိုက်ကြတယ်။ဒီပုံမြင်ဟာလူသားဖြစ်တည်မှုရဲ့ရှုပ်ထွေးပွေရတဲ့သဘာဝလုံးဖြစ်ရတဲ့ချောင်ပြန်ဟတ်တဲ့ပုံမျိုးဖြစ်ဝိစုပါအားလုံးမြန်မာပြည်သူပြည်သားတွေရှေးကယူရီးယားတွေရဲ့အတိတ်ဝိညာဉ်တွေကျွန်ုပ်တို့နဲ့တဟဇာတဖြစ်ပြီးအာနာရှင်တွေကြဆုံးပါစေလို့မိကြပူကြရပါဒါမှအာနာဟာစတေခံမြန်မာပြည်ဟာဝိကျွေးပုံပြသွားတယ်နေတဲ့အာယုံကိုရောက်တိုင်းမာရူဂျူရီးယားတွေကိုမုန်းပွားကြတယ်။ပုပ်ပြင်းတွေကျူးလွန်တေဆုံးခဲ့ကြတယ်။ဂျူရီးယားပြည်သူတွေတောင်းပန်ကြတယ်၊ဆူတောင်းပေးကြတယ်။ရှေးအာနာရှင်တွေကျူးလွန်တဲ့ပြစ်တွေဒီပြစ်တွေကိုအာနာရှင်တွေကပြန်ရမှာစေ။အာနာရှင်ရဲ့သားသမီးတွေအိပ်ဝစ်ကြီးတွေလည်းတိစားရှိဖို့ပေါ့။ပြည်သူများရဲ့တင်ပါတယ်။ဒီမှာကဒီမြစီမတီဗီမှာဗုဒ္ဓဦးနေတိုင်းကျမရေးထားတဲ့ဆောင်းပါးလေးကိုဖတ်ပြမှာဖြစ်ပါဖြစ်ဖတ်ပြမှာဖြစ်လို့နောက်တစ်ပတ်မှလည်းနားထောင်ပြကြပါလို့လက်တားလေးဖတ်ပါတယ်ကျေးဇူးများတင်ပါရှင်